အာသနာတော်နှစ်2560နှစ်ကောဇာတက္ကရာ1380ပြည့်နှစ်ကဆုံလဆန်း9ရက်2018ခုနှစ်ဧပြီလ21ရက်မန္တလေးတိုင်းဒေသကြီးပြုံးလွင်ခရိုင်ပြုံးလွင်မြို့တော်ခမ်းမကြီးတွင်ဆင်ကျင်းပပြုလုပ်အပ်သည့်ယဟန်ကရှင်ပြုနာသအလှတော်မင်္ဂလာအကျိုးဓမ္မပူဇာအထူးဓမ္မသဘင်ခန္ဓာ၌ကွယ်လွန်သူကျေးဇူးရှင်မိဘများဖြစ်ကြသည့်ပြုံးလွင်မြို့ဥပိပိဘရူဝါနှင့်တော်အစနဘရူဝါတို့အားရည်စူး၍အနုဒိုင်ကဦးလေး၌အနုဒိုင်ကမှဒေါခင်စိုးမသမီးမမေမြတ်သူမအင်ချင်းဆံမယူစနာလင်တာမောင်ရှင်တန်လင်ပြည်လုံးချမ်းသာအိမ်ဆောက်ပစ္စည်းရောင်းဝယ်ရေးမိသားစုနှင့်ဘရဝမိသားစုဝင်များဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောကုသိုလ်တရားနှင့်စိတ်ဆွမ်းအားများအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံကိုအာယုံပြုကာတိကျူဖတ်ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ညရအောင်ယောကပကောတိဟိပိယပမိယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမာကာရုဏိကတတတ္တယောနာထောဝိနိယမြတ်စွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထညီညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်တင်ချာတို့ဖြင့်တော်လဲအပေမေယံရေတွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥစ္စာအသက်ချင်းလဲအင်္ဂါမေတ္တာကြီးမာသမိတာနှင့်တထာဇနီဆွန်ញကြီးဟုကျက်တိထဝေ50အစုအလုံးခဲရင်တော်မူတို့ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကြိုးကုတ်အထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မညင်းတို့ကတောဘဝတဏ္ဍချိန်ဖျားစွာရောက်တော်မူကြရရှာလိပြီမဟာကရုဏီကတတတဝါများရင်ဝေသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ကရောယုကျုံရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းကုသိုလ်တရားနှင့်စိတ်ဆွမ်းအားဘုရားမြတ်စွာဟောကြားခဲ့တဲ့အဆုံးအမထေသနာတော်တွေကိုဓမ္မဆိုတဲ့စကားလုံးနဲ့ဖော်ပြတာဖြစ်တယ်။အဲ့ဒီဓမ္မဆိုတဲ့အရာဟာအတ္တနောသဘာဝံဓာရိတိတိဓမ္မောလို့ဆိုတယ်မိမိရဲ့မှန်ကန်တဲ့သဘာဝလက္ခဏာကိုပိုင်ဆိုင်ထားရှိသောကြောင့်ဓမ္မလို့ဆိုတယ်ဓမ္မဆိုတဲ့အရာဟာ
တဘာဝတရားပဲဖြစ်တယ်ပေါ့တဘာဝဆိုတာအရာဝတ္ထုတစ်ခုမှာဆိုင်ရာတဘာဝတရားတွေရှိတယ်အဲ့ဒီတဘာဝတရားတွေဟာသူ့ရဲ့ကိုယ်ပိုင်အနေအထားတစ်ခုဆိုလို့ဒါကြောင့်မို့ပါဠိစကားတဘာဝဆိုတဲ့စကားလုံးကတဘာဝတဆိုတာမိမိပိုင်ဆိုင်တဲ့ဘာဝရှိတဲ့အနေအထားဖြစ်နေတဲ့အနေအထားသူ့တဘာဝအတိုင်းရှိတဲ့အရာတစ်ခုဖြစ်တယ်ဆိုပါစို့ထင်ရှားအောင်ပြောရမယ်ဆိုရင်မီးဆိုတဲ့အရာမှာပူခြင်းလောင်ကျွမ်းခြင်းဆိုတဲ့သဘာဝတရားသူမှရှိတယ်ဘယ်အရာကိုဆွဲပြီးတော့ဖြစ်တဲ့မီးပဲဖြစ်ဖြစ်ပူတယ်အတိုင်းအတာတစ်ခုအရာလောင်ကျွမ်းနိုင်တယ်ဆိုသူ့ရဲ့သဘာဝတရားပဲအဲ့ဒီသဘာဝကိုပဲအုံနေချာကိုယ်ပိုင်အနေထားတစ်ခုကိုဆိုလို့ရသော်ဗျာဟောတဲ့တရားတွေထဲမှာလည်းပဲလူတိုင်းကိုကောင်းကျိုးချမ်းသာတွေကိုဖြစ်စေနိုင်တဲ့သဘာဝတရားဟာကုသတရားပဲဖြစ်တယ်ကုသလအနဝိသဒုက္ခဝိပါကလက္ခဏာကုသလဆိုတဲ့စကားလုံးအရာကုသိုလ်လို့သတ်မှတ်ထားတဲ့သဘာဝတရားတွေဟာအပြစ်ကင်းခြင်းဆိုတဲ့ကိုယ်ပိုင်အမှတ်သားရှိရုံမြတ်မကဒုက္ခဝိပါကချမ်းသာတဲ့အကျိုးကိုထုတ်လုပ်ပေးနိုင်တဲ့စွမ်းရည်တတ္တိရှိကြတယ်အရာခတ်သိမ်းကိုတည်တည်ချာချာစဉ်းစားကြည့်ရုပ်ဝတ္ထုပစ္စည်းတွေထဲမှာဘယ်အရာပဲဖြစ်ဖြစ်တုံ့ပြန်တတ်တဲ့အနေအထားလေးတွေရှိတယ်ဥပမာပဲကျမ်းမာစေတတ်တဲ့အစာအာဟာရကိုစားလို့လန်းဆန်းတက်ကြွအားရင်ပြီးကျမ်းမာလာတယ်အစိတ်အတောက်ဖြစ်တဲ့အစာစားပြီးလို့ရှိရင်လူဟာနေထိုင်မကောင်းဖြစ်တယ်ဒါသဘာဝတရားရဲ့တုံ့ပြန်မှုလို့ခေါ်တယ်ရုပ်ပိုင်းဆိုင်ရာမှာအဲ့လိုတုံ့ပြန်မှုတွေရှိတယ်လို့ပဲအသီးသီးကိုယ့်ရဲ့စိတ်ထဲမှာလည်းပဲတုံ့ပြန်တတ်တဲ့သဘာဝတရားတွေရှိအဲ့ဒီတုံ့ပြန်တတ်တဲ့သဘာဝတရားတွေထဲမှာအကုသိုလ်ဆိုတဲ့သဘာဝတရားကြတော့မိမိရဲ့ရင်ထဲနှလုံးထဲမှာဖြစ်လာရင်အစိတ်အတောက်လို့အပြစ်ရှိပြီးအကျိုးတက်ရောက်တဲ့အခါမှာဆင်းရဲတဲ့အကျိုးဖြစ်ပေါ်စေတယ်ဒါအကုသိုလ်ဓမ္မရဲ့တုံ့ပြန်မှုကုသလဆိုတဲ့ဓမ္မရဲ့တုံ့ပြန်မှုကြတော့အနဝိဇ္ဇအပြစ်ကင်းခြင်းနဲ့ဒုက္ခဝိပါကကောင်းကျိုးချမ်းသာကိုထုတ်လုပ်ခြင်းဆိုတဲ့အကျိုးဖြစ်ပေါ်စေအဲ့ဒီတုံ့ပြန်မှုတွေကလူရဲ့စိတ်ထဲမှာနှမျိုးရှိနေတာတတိထားကြရမှာဖြစ်တယ်နော်အပြစ်ကင်းပြီးကောင်းကျိုးချမ်းသာဖြစ်စေနိုင်တဲ့ကုသိုလ်တရားကိုယ်ရင်ထဲမှာဖြစ်လာပြီဆိုလို့ရှိရင်အဲ့ဒီကုသိုလ်တရားတွေမှာစွမ်းအားတွေဆိုတာရှိတယ်ဘယ်ရပဲဖြစ်ဖြစ်စွမ်းအားခြင်းဟာတူညီမှုမရှိကြဘူးကုသိုလ်တရားတွေရဲ့စွမ်းအားတွေကဘာတွေတုံးလို့မြတ်စွာဘုရားဟောကြားတဲ့အင်္ဂုတ္တရနိကေကဓဋ္ဌပသုတ်တံအရာပြောရမယ်ဆိုလို့ရှိရင်စွမ်းအား၅မျိုးမြတ်စွာဘုရားဖော်ပြထားတာအဲ့ဒီစွမ်းအား၅မျိုးဟာသဘာဝတရားဖြစ်သည့်အတွက်ကြောင့်လူတိုင်းရဲ့တဏ္ဍာမှာရယူပိုင်ဆိုင်ခွင့်ရှိတယ်ဘယ်သူမှပိုင်တဲ့တရားမဟုတ်ဘူးကိုယ်ရင်နဲ့နှလုံးထဲမှာဖြစ်ပြီးဆိုရင်ဒီတရားတွေရှင်ထဲရောက်လာတဲ့ပုဂ္ဂိုလ်တိုင်းဟာ
ဆိုင်ရာဆွမ်းဆောင်မှုတွေပေးတော်မှာပဲဖြစ်တယ်လူမျိုးနဲ့လည်းမဆိုင်ဘူးဘာသာတရားနဲ့လည်းမဆိုင်ဘူးအမျိုးသားအမျိုးသမီးဆိုတာနဲ့လည်းမဆိုင်ဘူးဘယ်သူတဏ္ဍမှာဖြစ်ဖြစ်သဘာဝတရားဆိုတာဟာကောင်းတဲ့သဘာဝတရားကကောင်းကျိုးတုံ့ပြန်တယ်လို့မကောင်းတဲ့သဘာဝတရားမကောင်းကျိုးတုံ့ပြန်တာပဲဖြစ်တယ်ဒီနေရာမှာကုသိုလ်တရားတွေမှာစိတ်ဆွမ်းအားဆိုတာဆိုင်ရာမှာအစွမ်းတတ္တိထက်ကြတယ်ဆွမ်းအားဆိုတဲ့နေရာမှာသူနေရာနဲ့သူရှိတယ်ပေါ့လူရဲ့ခန္ဓာကိုယ်မှာကြည့်အရာဝတ္ထုတစ်ခုကိုကြည့်မယ်ဆိုလို့ရှိရင်မျက်စိရဲ့စွမ်းအားမျက်စိနဲ့ကြည့်ရမှာဖြစ်တယ်အဲ့ဒီအချိန်မှာနားတို့နှာခေါင်းတို့ဆိုတာလျှာတို့ဆိုတာအသုံးမဝင်ဘူးမျက်စိရဲ့စွမ်းအားကမြင်စရာကိုရှင်းရှင်းလင်းလင်းမြင်နိုင်တာမျက်စိရဲ့စွမ်းအားပဲဖြစ်တယ်အဲ့တော့မြင်စရာကိစ္စမျက်စိကိုသုံးချဒါလည်းပဲသူဆိုင်ရာစွမ်းအားလို့ပြောတာနားထောင်ပြီးဆိုတဲ့အခါနားရဲ့စွမ်းအားဟုတ်တယ်နားလေးနေပဲဆိုရင်ကောင်းကောင်းကြားမှာမဟုတ်ဘူးနားရဲ့စွမ်းအားဟာအတန်ကိုရယူတဲ့နေရာမှာသူကစွမ်းအားကြီးမားတယ်မျက်စိကအဲ့ဒီနေရာမှာအသုံးဝင်မှုအတန်နားထောင်တဲ့အခါအနတ်ဆိုတဲ့အာယုန်နဲ့ပတ်သက်လာလို့ရှိရင်နှာခေါင်းရဲ့စွမ်းအားမျက်စိတို့နားတို့ကအနတ်မခံနိုင်ဘူးအနတ်ကိုမရယူနိုင်ဘူးနှာခေါင်းကပဲအနတ်ကိုရယူအရသာဆိုတဲ့အခါကျလျှာရဲ့စွမ်းအားအရသာခံတဲ့နေရာမှာလျှာနဲ့ပဲသုံးချတယ်ဒီအချိန်မှာမျက်စိကလည်းသုံးဝင်လာဘူးနားလည်းသုံးဘူးနှာခေါင်းလည်းသုံးဘူးလျှာပဲကျန်တဲ့အထီးတွေ့တွေနဲ့ပတ်သက်လာကာယစွမ်းအားလို့ဒီလိုပြောအဲ့တော့ဘယ်ရာပဲဖြစ်ဖြစ်ဆိုင်ရာကိစ္စတွေမှာသူတို့ရဲ့စွမ်းအားနဲ့အသုံးချပြီးတော့ပြုလုပ်ကြရတာဖြစ်တယ်ပေါ့အဲ့ဒီစွမ်းအားတွေဟာသဘာဝစွမ်းအားတွေဟာလူတိုင်းမှာရှိချတယ်မျက်စိရှိတယ်မြင်ကြတယ်ကြည့်လို့ရတယ်နားရှိတယ်အသံနဲ့နားထောင်လို့ရတယ်နှာခေါင်းရှိရင်အနတ်နားရှုလို့ရမယ်လျှာရှိလို့ချွတ်ချင်းစခါအရသာမျိုးစုံကိုသိနိုင်စွာရှိတယ်ဒါသူစွမ်းအားတွေသူပဲအဲ့ဒါမျိုးလို့ပဲစိတ်စွမ်းအားဆိုတဲ့နေရာမှာကုသိုလ်တရားတွေနဲ့ပတ်သက်လာလို့ရှိရင်စိတ်စွမ်းအား၅မျိုးရှိအဲ့ဒီစိတ်စွမ်းအား၅မျိုးမိမိတို့တဏ္ဍာမှာမဖြစ်မနေလူတိုင်းအားပြည့်အောင်တိဆောက်ကြရမှာဖြစ်တယ်အဲ့ဒီစိတ်စွမ်းအားတွေကိုယ့်ရဲ့ထဲမှာရှိလာပြီဆိုလို့ရှိရင်တော့ဆရာကိစ္စတွေကိုစွမ်းဆောင်မှုအပြည့်အဝပေးသွားမှာဖြစ်တယ်စွမ်းအားတွေဟာရောနေနေပြီဆိုလို့ရှိရင်လှုပ်ဆောင်မှုကိစ္စတွေပြည့်စုံအောင်မြင်မှာမဟုတ်ဘူးဒီကနေ့ရဟန်းကရှင်ပြုအလူကြတဲ့သူတော်စင်တွေရှင်တဲ့နှလုံးထဲမှာဒီစွမ်းအားတွေထိုက်တဲ့လျောက်ရှိလာလို့အလုပ်တစ်ခုကိုဆောင်ရွက်နိုင်ကြတာဖြစ်တယ်ဒီတဲ့ချီးမားတဲ့ကုသိုလ်တရားတွေကိုလည်းပဲအခုလိုစွမ်းအားတွေနဲ့လှုပ်ဆောင်နိုင်တာဖြစ်လူတွေရဲ့စွမ်းအားဆိုတာအလွန်ကြီးမားတယ်လို့ဆိုဘယ်သူပဲဖြစ်ဖြစ်မိမိတို့ရင်ထဲနှလုံးထဲမှာစွမ်းအားပြည့်ပြီဆိုလို့ရှိရင်တော့လှုပ်ဆောင်နိုင်မှုဟာကြီးမားတဲ့အကျိုးကိုဖော်ဆောင်ပေးလို့ရသွားတယ်တော့မြတ်စွာဘုရားဟောတဲ့စိတ်စွမ်းအားကုသိုလ်နဲ့ပတ်သက်ပြီးစိတ်စွမ်းအား၅မျိုးဆိုတာဘာလို့ဆိုတတ္ထာဆိုတဲ့ယုံကြည်မှုစွမ်းအားတတ္ထာဆိုတဲ့ယုံကြည်မှုစွမ်းအားဝိရိယဆိုတဲ့ကြိုးစားအထောက်မှုစွမ်းအားတတိဆိုတဲ့အမှတ်ရမှုစွမ်းအားနဲ့တမာတိလို့ခေါ်တဲ့စိတ်ကို
တည်ငြိမ်အောင်ထားနိုင်တဲ့စွမ်းအားပညာလို့ဆိုတဲ့အရာရာကိုခွဲခြားစိတ်ဖြာပြီးဆုံးဖြတ်သိစွမ်းနိုင်တဲ့ပညာစွမ်းအားအဲ့တော့လူတိုင်းမှာဒီစွမ်းအားရှိသလားလို့ဆိုလေ့ကျင့်မွေးမြူထားမှဖြစ်တယ်ပေါ့ရှိလာလို့ရှိရင်လည်းတူနဲ့တူအည်အသွေးချင်းမတူနိုင်ဘူးလေ့ကျင့်မွေးမြူမှုအကောင်းတဲ့ပုဂ္ဂိုလ်တွေကြရင်အဲ့ဒီစွမ်းအားတွေဟာတစ်မျိုးမဟုတ်တစ်မျိုးထက်ပြီးတော့နေတတ်တယ်သို့သောစွမ်းအား၅မျိုးလုံးထက်ပြီးဆိုတဲ့အခါသူကိစ္စသူဥပမာမဲ့မျက်စိကလည်းကောင်းတယ်ဆိုရင်မြင်တဲ့ကိစ္စမှာပို့ပြီးတော့ဆူရှနားကောင်းတယ်ဆိုရင်လည်းအတန်ကြားခြင်းကိစ္စမှာကြည်လင်ပြတ်သားတယ်နှာခေါင်းကောင်းပြီဆိုရင်လည်းအနံ့ခံတဲ့ကိစ္စမှာထင်ရှားပေါ်တယ်လျှာကောင်းပြီဆိုတဲ့အခါမှာအရာသာကိုသိတဲ့နေရာတိကျဆုံးဖြတ်နိုင်တယ်ဆိုတဲ့စွမ်းအားတွေရုပ်ပိုင်းဆိုင်ရာမှာရှိတယ်လို့ပဲနာမ်ပိုင်းဆိုင်ရာမှာလည်းပဲဒီစွမ်းအားတွေဟာအမတ္တမအရေးကြီးတယ်လို့ဒီစွမ်းအားတွေကိုဘယ်သူပိုင်တယ်လဲလို့ဆိုဘယ်သူမှမပိုင်နော်ဘယ်လူမျိုးမှလည်းမတတ်ပိုင်ဘူးသို့တော့ရအောင်လုံးနိုင်တဲ့ပုဂ္ဂိုလ်ဆိုပါစို့တန်ဖိုးကြီးမားတဲ့စိတ်ကိုပိုင်မယ်ဆိုလို့ရှိရင်အဲ့ဒီစိတ်ရဲ့တန်ဖိုးကိုရရှိခံစားရမှာရွှေပိုင်တယ်ငွေပိုင်တယ်ပရမညာပိုင်တယ်ဆိုသူ့ရဲ့တန်ဖိုးရရှိခံစားပိုင်ဆိုင်တဲ့လူကရရှိခံစားနိုင်စိတ်ဟာဘယ်သူပိုင်တန်ဖိုးမြင့်မာတယ်ပေါ့နော်ပိုင်ဆိုင်တဲ့ပုဂ္ဂိုလ်ကိုကျိုးပြုတယ်အဲ့ဒါလို့ပဲတရားဆိုတဲ့စွမ်းအားဝိရိယဆိုတဲ့စွမ်းအားတတိဆိုတဲ့စွမ်းအားသမာဓိဆိုတဲ့စိတ်စွမ်းအားပညာဆိုတဲ့စိတ်စွမ်းအားဘယ်လိုပုဂ္ဂိုလ်မျိုးပဲပိုင်ဆိုင်ထားထိုပိုင်ဆိုင်တဲ့ပုဂ္ဂိုလ်ဟာစွမ်းဆောင်မှုကြီးမားပြီးတော့ကောင်းကျိုးချမ်းသာကိုရမှသိချတယ်ဒါကြောင့်မို့တူတယောက်ပိုင်ဆိုင်တဲ့အရာလည်းမဟုတ်ဘူးမြတ်စွာဘုရားဟောတဲ့အဆုံးအမတရားတော်တွေဟာကျင့်သုံးသူနဲ့သာသက်ဆိုင်တာဖြစ်တယ်လိုက်နာကျင့်သုံးနိုင်သူတွေနဲ့သာသက်ဆိုင်တယ်အဲဒီလိုလိုက်နာကျင့်သုံးပြီးကိုယ်တဏ္ဍာမှာတရားစွမ်းအားတွေထက်မြက်လာတယ်ဝိရိယစွမ်းအားတွေကြီးမားလာတယ်တတိစွမ်းအားတွေလွန်ကဲလာတယ်တမာတိစွမ်းအားတွေမြင့်မားလာတယ်ပညာစွမ်းအားတွေထက်မြက်လာတယ်ဆိုလို့ရှိရင်ထိုပုဂ္ဂိုလ်ရဲ့အရေးချင်းစိတ်ပိုင်းဆိုင်ရာအရေးချင်းအလုံးဟာထက်မြက်လာမှာပဲဖြစ်တယ်ဆင့်မြင့်တဲ့ပုဂ္ဂိုလ်ဖြစ်ကိုရောက်ရှိသွားတယ်ဒါကြောင့်မို့မြတ်စွာဘုရားဟောတဲ့ဓမ္မလို့ဆိုတဲ့တရားတော်တွေဟာအိမ်ဦးတင်ထားပြီးတော့ကိုးကွယ်ရတဲ့ကိုးကွယ်ရုံတက်မဟုတ်ပဲနဲ့မိမိရဲ့ရှင်တဲ့နှလုံးသားထဲကိုရောက်အောင်လုပ်ရမယ်အရာတွေဒါဖြစ်တယ်ဆုတောင်းနေရမယ့်အရာလည်းမဟုတ်ဘူးကျင့်ကြံကြိုးကိုအထောက်ချင်းပြရရှိတာလူတွေရဲ့စွမ်းရည်တွေကာယစွမ်းရည်တွေဆိုတာစဉ်းစားကြည့်ပါလေ့ကျင့်ခြင်းအပြင်ကာယစွမ်းရည်တွေရတယ်အဲ့တော့ကာယစွမ်းရည်ဟာလေ့ကျင့်ယူရတာဆိုတာငကိုရှိတဲ့ကာယစွမ်းရည်ကိုမြင့်မားလာအောင်လေ့ကျင့်တယ်ထို့တူပဲစိတ်ပိုင်းဆိုင်ရာစွမ်းရည်တွေကိုလည်းပဲလေ့ကျင့်ပြီးတော့ယူရတာသာဖြစ်တယ်လူတိုင်းမှာအခြေခံအပြင်ကာယစွမ်းရည်တွေရှိတယ်စိတ်ပိုင်းဆိုင်ရာစွမ်းရည်တွေရှိတယ်ထိုစွမ်းရည်တွေကိုမလေ့ကျင့်လို့ရှိရင်အားပြည့်လာမှာပေါ့လေ့ကျင့်ပြီးတော့ယူမယ်ဆိုရင်အားပြည့်လာနိုင်တယ်ဒါကြောင့်မို့တရားစွမ်းအားလောကမှာစတင်ပြီးတော့လေ့ကျင့်မယ်
ဘာနဲ့လေ့ကျင့်ရမလဲတရားဆိုတာယုံကြည်မှုဆိုတဲ့နေရာမှာအသိဉာဏ်နဲ့ထိန်းချုပ်ထားတဲ့အသိဉာဏ်ပါတဲ့ယုံကြည်မှုအတွေ့အကြုံရယုံကြည်မှုဒီနေရာမှာယုံကြည်မှုကဘာကိုယုံကြည်တာတော့လို့မေးလို့ရှိရင်မြတ်ဗုဒ္ဓရဲ့အသိဉာဏ်ကိုယုံကြည်တာလူတယောက်ဟာယုံကြည်ပုံယုံကြည်နည်းကမတူကြဘူးဘုရားရဲ့အသိဉာဏ်ကိုယုံကြည်တာနဲ့ဘုရားရဲ့အစွမ်းတကူကိုယုံကြည်တယ်ဆိုတဲ့နေရာမှာဖော်ဆောင်လာတဲ့အနေထားခြင်းဟာကွဲပြားခြားနားဘုရားရဲ့အစွမ်းတကူကိုယုံကြည်တဲ့ပုဂ္ဂိုလ်ဟာအဲ့ဒီအစွမ်းတကူရဲ့အရေးကိုရခြင်းခိုကိုးခြင်းအစွမ်းတကူကိုအားကိုးခြင်းနဲ့စိတ်တွေလုပ်ပြီးကိုယ့်အကိုကြိုးစားမဲ့ပုဂ္ဂိုလ်မျိုးမဟုတ်တော့မြတ်စွာဘုရားရဲ့အသိဉာဏ်ကိုယုံကြည်တယ်ဆိုတဲ့ပုဂ္ဂိုလ်ကြထိုအသိဉာဏ်ဖြင့်ဟောပြောဆုံးမထားတဲ့အဆုံးမဩဝါဒတရားကိုဒါလုံးရမယ်ဆိုရင်ရအောင်လုပ်တဲ့လိုက်နာရတဲ့အနေအထားမျိုးဖြစ်ပေါ်စေတာမျိုးအသိဉာဏ်ကိုယုံကြည်တဲ့လူဟာမှန်ကန်တဲ့လမ်းကြောင်းပေါ်ကိုရောက်လာတကူယုံကြည်တဲ့ပုဂ္ဂိုလ်ဟာမှန်ကန်တဲ့လမ်းကြောင်းပေါ်မရောက်ဘူးအသိဉာဏ်ကိုယုံကြည်လို့မြတ်ဗုဒ္ဓရဲ့အဆုံးအမတရားတော်တွေကိုလိုက်နာကျင့်သုံးခြင်းအပြင်ကိုယ့်ရဲ့ယင်နဲ့နှလုံးထဲမှာဓမ္မစွမ်းအားတွေစိတ်စွမ်းအားတွေရလာတယ်ဆိုထိုစိတ်စွမ်းအားကကောင်းကျိုးချမ်းသာတွေကိုပေးသွားတာဖြစ်တယ်ပြင်ပကတကူရှင်တွေကကိုယ်ကောင်းကျိုးဆိုးကျိုးလုံနိုင်တာမဟုတ်ဘူးမလုံနိုင်ဘူးဆိုတာအပြည့်အဝမလုံနိုင်တာပြောတာဘဝခရီးတစ်ခုလုံးအတွက်အဆုံးဖြတ်မပေးနိုင်ကောင်းကျိုးဆိုးကျိုးကိုတကယ်ဖန်တီးနေတဲ့အရာသည်မိမိရဲ့ရှင်တဲ့နှလုံးထဲမှာဖြစ်ပေါ်နေတဲ့စိတ်စွမ်းအားများတာဖြစ်တယ်ပေါ့စိတ်စွမ်းအားတွေကသာကိုယ့်ဘဝကိုဖန်တီးနေတာသာဖြစ်တယ်သို့သောလောကလူတွေကကိုယ့်ရဲ့ရှင်တဲ့နှလုံးထဲမှာရှိတဲ့စိတ်စွမ်းအားကိုကြော်ပြီးတော့ပြင်မကိုအားကိုးတဲ့ပုဂ္ဂိုလ်ကလောကကြီးမှာမများဘူးလားဆိုများတယ်ပြင်မအားကိုးတဲ့ပုဂ္ဂိုလ်တွေကအများစုပဲဖြစ်တယ်ဒါဖြင့်ပြင်မရဲ့အကျိုးသက်ရောက်မှုကမရှိဘူးလားဆိုထိုက်တန်တဲ့လောက်တော့ရှိကောင်းရှိသို့တော့အတွင်းကြကြအားကိုးရတဲ့အရာမျိုးတော့မဟုတ်ဘူးဆိုပါစို့ပညာတတ်ဖြစ်ဖို့အသိဉာဏ်ဘောဓုတကျွယ်ဝဖို့ဆိုတာအမေအဖေကပံ့ပိုးပေးနိုင်လားဆိုပံ့ပိုးပေးနိုင်တယ်သို့တော့တကယ်ဖြစ်မြောက်အောင်ဆောင်ရွက်သူကကိုယ်သာလင်ဖြစ်တယ်အမေအဖေကဘာလုပ်ပေးနိုင်တော့ကျောင်းကောင်းကောင်းထားပေးမယ်ဆရာကောင်းကောင်းနဲ့အပ်ပေးမယ်လိုအပ်ချက်တွေကိုဖြည့်ဆွတ်ပေးမယ်ဒါအမေအဖေကလုပ်နိုင်တာဒီလောက်တိုင်းတာပညာတတ်ဖြစ်အောင်ကိုယ်တိုင်နဲ့ကြိုးစားကိုယ်တိုင်ကမကြိုးစားဘူးဆိုရင်ပညာတတ်ဖြစ်နိုင်မဖြစ်တဲ့ပုဂ္ဂိုလ်တွေအများကြီးပဲမိဘချမ်းသာကြွယ်ဝလို့ကျောင်းကောင်းကောင်းထားတော့လဲမိမိကိုယ်တိုင်ရဲ့အရေးချင်းမရှိတာကြောင့်ဖြစ်စေမကြိုးစားတာကြောင့်ဖြစ်စေပညာတတ်ဖြစ်မသွားတဲ့ပုဂ္ဂိုလ်တွေလောကကြီးမှာအများကြီးအပိုင်းကန္တာနှစ်ကန္တာရှိတယ်မိဘလုံနိုင်တဲ့အပိုင်းကိုယ်တိုင်လုံရတဲ့အပိုင်းမိဘတဲ့လုံနိုင်တဲ့အပိုင်းကအပြင်ကလုပ်ပေးရတာအကူအညီပေးတဲ့အပိုင်းပဲဖြစ်တယ်အတွင်းပိုင်းကမိမိကိုယ်တိုင်ရရှိအောင်လုပ်ရတာဖြစ်တယ်အဲ့တော့ဒီနေရာမှာမြတ်စွာဘုရားရဲ့အဆုံးအမတရားဆိုတာအတွင်းနဲ့ရောက်တရားစွမ်းအားဖြစ်လာအောင်မိမိကိုယ်တိုင်ကကြိုးစားအောင်မှာဖြစ်တယ်ပေါ့သူများကပြောလို့ဆိုလို့ဟောလို့တရားစွမ်းအားတွေမိမိကိုယ်တိုင်ကမကြိုးစားလို့ရှိရင်တက်လာမှာမဟုတ်ဘူးထို့တူပဲဝိရိယစွမ်းအားတတိစွမ်းအားသ
မာရီစွမ်းအားပညာစွမ်းအားဆိုတာနေတယ်ကိုယ်တိုင်ကြိုးစားအထောက်မှုမရှိဘူးဆိုရင်ရရှိမှာမဟုတ်ဘူးပြစ်မှတ်တစ်ခုတည်းနဲ့မရနိုင်ဘူးဥပမာတစ်ခုရှင်းရှင်းလေးစဉ်းစားကြည့်လူတယောက်အားအင်ပြေဖို့ဆိုတဲ့နေရာမှာအကူအညီအားအင်ပြည့်စေတာနှစ်ခုရှိတယ်အကြောင်းနှစ်ခုရှိအကြောင်းတစ်ခုကအပြင်ဘက်ကကျွယ်ဝတဲ့အင်အားကိုဖြစ်စေတတ်တဲ့အစာအာဟာရအတွင်းကကိုယ်အင်္ဂါတွေရဲ့လွတ်ဆောင်နိုင်စွာအဲ့ဒီနှစ်ခုပေါင်းစပ်လိုက်တဲ့အခါမှာလူရဲ့ခန္ဓာကိုယ်မှာသွေးသားတွေဖြစ်လာပြီးတော့ကျန်းမာတဲ့အင်အားကိုရအဲ့ဒီနေရာမှာအပြင်ဘက်ကအစာကြီးလည်းမရဘူးအတွင်းထဲကကျန်းမာရေးကောင်းနေုံနဲ့လည်းမရဘူးအတွင်းနဲ့အပြင်နှစ်ခုပေါင်းစပ်မှအင်အားဖြစ်တယ်တစ်ခုတည်းနဲ့မရဘူးစဉ်းစားကြည့်လေကျမ်းမာရေးချုပ်တဲ့သွားလို့အတွင်းကလေးစားတွေမကောင်းတဲ့ပုဂ္ဂိုလ်ဘလောက်အားကောင်းတဲ့အစာတွေကျွေးနေတက်မလာတော့ဘာလို့အတွင်းကပြက်သွားထို့တူပဲအတွင်းကဘလောက်ကောင်းကောင်းစားတဲ့အစာအာဟာရကအာဟာရမဖြစ်ပြန်ဘူးဆိုရင်လေအားမဖြစ်ပြန်အဲ့တော့နှစ်ခုစလုံးပြည့်စုံပြီးပူပေါင်းဆောင်ရွက်မှသာလေအားနဲ့ကြမ်းမှမှုဆိုတာဖြစ်တယ်အဲ့ဒါလိုပဲမြတ်စွာဘုရားဟောကြားထားတဲ့အဆုံးအမတရားတော်တရားတဲ့ဝီရိယတဲ့တတိသမာဓိပညာဆိုတဲ့ဒီစွမ်းအားတွေမှလည်းပဲအပြင်ဘက်ကနီလန်ညွှန်ပြတဲ့ပုဂ္ဂိုလ်ဆိုတဲ့အကြောင်းတရားသို့မဟုတ်မြတ်စွာဘုရားရဲ့ဟောကြားဆုံးမမှုဆိုတာသင်ကြားခြင်းနာယူခြင်းမှတ်သားခြင်းမိမိကိုယ်တိုင်ကိုကတိုးတက်အောင်ကြိုးစားခြင်းဆိုတဲ့အတွင်းနဲ့အပြင်နှစ်ခုပေါင်းစပ်မှကောင်းမြတ်တဲ့ရလဒ်တစ်ခုကိုရမှာဖြစ်တယ်မိမိကိုယ်တိုင်ကမကြိုးစားဘူးဆိုလို့ရှိရင်အပြင်တစ်ခုတည်းနဲ့မရနိုင်ဘူးဒါကြောင့်မို့မိဘတွေကဘလောက်ဆုံးမလိမ္မာရေးချမရှိဘဲနဲ့ဘဝပျက်စီးသွားတဲ့ပုဂ္ဂိုလ်တွေရှိတာရှိမိဘတွေကမဆုံးမပေမဲ့လို့သူ့ဘာသူကြိုးစားသွားလို့အောင်မြင်သွားတဲ့ပုဂ္ဂိုလ်လည်းရှိတာအရေးကြီးဆုံးကတော့ဒီအကြောင်း200ပေါင်းစပ်ထားတာကောင်းပြီအဲ့တော့တရားဆိုတဲ့စွမ်းအားလေးကိုကြည့်မြတ်စွာဘုရားရဲ့အသိဉာဏ်ကိုယုံကြည်တာတရားအသိဉာဏ်ကိုယုံကြည်လိုက်တာနဲ့တပြိုင်နက်မြတ်စွာဘုရားဆုံးမတဲ့တရားကိုလည်းဆုံးမဩဝါဒတရားကိုလည်းပဲလက်ခံတယ်အဲ့ဒါနဲ့ပတ်သက်လာတဲ့ဘုရားရဲ့အဆုံးအမနဲ့ပတ်သက်လာတဲ့အရာတွေခတ်သိမ်းကိုလည်းလက်ခံသွားတယ်ဒါကြောင့်မို့ဘုရားတရားတန်ခါကိုချင်းတိလာလို့ဆိုတဲ့အရာတွေဘုရားရဲ့အသိဉာဏ်ကိုယုံကြည်လိုက်တာနဲ့တပြိုင်နက်တရားကိုလည်းလက်ခံပြီးဖြစ်တယ်အရိယတန်ခါတွေကိုလည်းလက်ခံပြီးသားဖြစ်သွားတယ်ကိုချင်းတိလာကိုလည်းမျက်နှာလက်ခံပြီးသားဖြစ်တယ်အဲ့ဒါယုံကြည်မှုဆိုတဲ့စွမ်းအားဟာဘယ်နေရာမှာအဆုံးဖြတ်ပေးတယ်လဲလို့ဘယ်နေရာမှာအဆုံးဖြတ်ပေးတယ်သမအားဖြင့်မြန်မာလူမျိုးတွေကတော့အလူတန်းဝါသနာပါတဲ့ပုဂ္ဂိုလ်ကိုတရားတရားကောင်းတယ်လို့ခေါ်ကြတယ်နော်လူတွေတန်းတယ်ဆိုရင်ဒီလိုကတရားတရားကောင်းတယ်မဟုတ်ဘူးလားလို့ဆိုသမအားဖြင့်စေရနာထက်တန်တာစေရနာထက်တန်မှုကြောင့်ကောင်းတဲ့အလုပ်လုပ်ဖို့ရစိတ်ဝင်စားတဲ့သဘောယုံကြည်တယ်မျက်နှိုးတယ်ယုံတယ်ဆိုတဲ့နေရာမှာ
တရားစွမ်းအားဟာလည်းပဲအတိညာဏ်ကနေထိမ့်ကွက်ပြီးတော့မပေးရင်လမ်းချော်သွားတတ်တယ်ပေါ့ဝါဝါမြင်တိုင်းရွှေမထင်နဲ့ဆိုတာလို့တရားတရားတတ်တတ်သမားကစဉ်းစားဉာဏ်မရှိဘဲနဲ့အရာခတ်သိမ်းမှန်သမျှကိုလက်ခံပြီးတော့ယုံကြည်တတ်တဲ့အနေအထားမျိုးရှိတယ်အဲ့ဒါမျိုးကို blind faith လို့ခေါ်တယ်အတိညာဏ်မပါရင် blind faith လို့ခေါ်တယ်မြတ်ဗုဒ္ဓရဲ့အဆုံးအမမှာပါတယ်တရားဆိုတာ blind faith မဖြစ်ရဘူးအတိညာဏ်ရှိရမယ်အဲ့ဒါကိုအဝိစ္စပတာထလို့ခေါ်တယ်ဒီနေရာမှာဆိုလိုတဲ့တရားစွမ်းအားဆိုတာပညာနဲ့ထိမ့်ကွက်ထားလို့အလေးကျင့်ရနေတဲ့ယုံကြည်ထိုက်တဲ့အရာမှန်သမျှကိုဆုံးဖြတ်ပြီးတော့အတွေ့အကြုံရလက်ခံတာပဲဖြစ်တယ်အရာခတ်သိမ်းကိုလက်ခံတာမဟုတ်နော်အရာခတ်သိမ်းကိုလက်ခံတာမဟုတ်မှန်တယ်လို့လက်ခံဆုံးဖြတ်တဲ့ယုံကြည်ချက်ကဒီနေရာမှာ၄ချက်ရှိတယ်ပေါ့ဘာကိုလက်ခံတယ်လဲလို့ဆိုရင်ဗုဒ္ဓအဝိစ္စပတာထလောကမှာအမှန်တရားသိတဲ့ပုဂ္ဂိုလ်ဆိုတာရှိကိုရှိတယ်အဲ့ဒီအမှန်တရားသိတဲ့ပုဂ္ဂိုလ်ရဲ့ထိုအမှန်တရားသိတဲ့ပုဂ္ဂိုလ်လက်ခံယုံကြည်တယ်ထိုပုဂ္ဂိုလ်ရဲ့အရည်အချင်းတွေကိုလက်ခံယုံကြည်တယ်ဓမ္မေအဝိစ္စပတာရအမှန်တရားသိတဲ့ပုဂ္ဂိုလ်ဟောပြောထားတဲ့မှန်ကန်တဲ့ဓမ္မပေါ်မှာလဲအသိဉာဏ်နဲ့တကယ်ဟုတ်မှန်တယ်ဆိုတာကိုသက်ဝင်ကြည်ညိုလက်ခံတယ်တန်ခေအဝိစ္စပတာရဓမ္မကိုအောင်အောင်မြင်မြင်ကျင့်သုံးတဲ့ပုဂ္ဂိုလ်မှလည်းပဲကျင့်သုံးထားလို့အောင်မြင်ပေါက်ရောက်သွားတဲ့အရိယသံဃာတွေရှိတယ်ဆိုတာကိုလည်းအသိဉာဏ်နဲ့ထဲထဲဝင်ဝင်ယုံကြည်လက်ခံထားတယ်ထိုယုံကြည်လက်ခံမှုကိုအကြောင်းပြုပြီးတော့မြင့်မြတ်ဖြူစင်တဲ့ပုဂ္ဂိုလ်တွေရဲ့ကိုယ်ချင်းတရားတခြားမဟုတ်ဘူးမြင့်မြတ်သူတို့ရဲ့ကိုယ်ချင်းတရားဆိုတာ၅ပါးသီလပဲဖြစ်တယ်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေဟာသူများကိုဒုက္ခပေးတဲ့အလုပ်ကိုမလုပ်ဘူးသူများအသက်ဖြတ်လို့ဖြည့်ဆည်းမလုပ်ဘူးသူများပစ္စည်းကိုဖြတ်လို့ဖြည့်ဆည်းမလုပ်ဘူးသူတော်ဘာသာမယာမစော်ကားဘူးလိမ့်လိလှည့်ပြားပြီးသူများပျက်စီးအောင်မလုပ်ဘူးတဲ့မိမိရဲ့အသိဉာဏ်တန်ဖိုးကိုပျက်စီးစေမဲ့မူရစေဝါမကျင့်သုံးမှုမသုံးဘူးအဲ့ဒါဟာကိုချင်းတရားမြင့်မြတ်သူတို့ရဲ့ကိုချင်းတရားလို့ခေါ်တယ်အဲ့ဒီကိုချင်းတရားကိုလည်းပဲတန်ဖိုးထားလေးစားတယ်လို့အဲ့ဒါဟာစာပေကျမ်းကမှာသောတပတ္တိယင်္ဂလို့ခေါ်တယ်ဘုရားဘာသာဝင်ထဲမှာအခြေခံခိုင်မာသွားတဲ့ဘုရားဘာသာဖြစ်ဖို့အတွက်သောတာပန်အဆင့်ရောက်သွားလို့ရှိရင်ခိုင်မာတဲ့ဘုရားဘာသာလို့သူတို့ပြောကျန်တဲ့ပုရုษင်ဆိုတာတော့ခိုင်မာတယ်လို့ပြောလို့မရသေးဘူးသောတာပန်ဖြစ်သွားရင်တော့ဘုရားဘာသာမှာခိုင်မာသွားခိုင်မာတာဟာဘလူရည်ချင်းနေတဲ့ခိုင်မာတာတော့လို့ဆိုတော့ရသော်ဘုရားနဲ့ပတ်သက်လာလို့ရှိရင်လောကမှာအမှန်တရားသိတဲ့ပုဂ္ဂိုလ်ထိုအမှန်တရားသိတဲ့ပုဂ္ဂိုလ်ဟာဟောတဲ့တရားထိုတရားအတိုင်းလိုက်နာကျင့်သုံးတဲ့ဓမ္မတန်ခါနော်ဒါတွေကိုလက်ခံယုံကြည်ပြီးကိုချင်းသီလဆွဲဆွဲမြဲမြဲလက်ခံကျင့်သုံးတယ်ဆိုလို့သောတာပန်ပုဂ္ဂိုလ်မှာရှိတဲ့အရည်အချင်း၄ရပ်ဟာတရားနဲ့ဆုံးဖြတ်စွမ်းအားပြည့်တယ်ယုံကြည်မှုဟာအဲ့ဒီပုံမှာအခိုင်အမာဆုံးဖြစ်တယ်လို့သူတို့ဆိုတယ်မြတ်စွာဘုရားလက်ထက်တော်ခါကာလတော့ဘုရားနဲ့ဗုဒ္ဓနဲ့ဓမ္မလက်ခံယုံကြည်မှုနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကသူရအမ္ပထသူရံပထဆိုတဲ့တခါ
အိမ်ကြွတဲ့အခါမှာတရားဟောတယ်တရားဟောတဲ့အခါမြတ်စွာဘုရားဟောတဲ့တရားတွေဟာသဘာဝတရားကိုဟောတာဖြစ်တော့တဗ္ဗေသင်္ခါရအနိစ္စသင်္ခါရတရားမှန်သမျှဟာမမြဲဘူးတဗ္ဗေသင်္ခါရဒုက္ခသင်္ခါရတရားမှန်သမျှဆင်းရဲတယ်တဗ္ဗေဓမ္မအနတ္တသဘာဝတရားမှန်သမျှဟာအနတ္တပဲအနတ္တဆိုတာကိုယ်အလိုတိုင်းမဖြစ်ဘူးကိုဖြစ်ချင်တာမဖြစ်ဘူးအုတ်ထိန်လို့ချုပ်ကင်လို့မရဘူးဆိုတဲ့သဘာဝတရားကိုချုပ်ကင်ထားလို့မရဘူးဆိုတဲ့ဒီဟောပြောချက်နဲ့ပတ်သက်တဲ့အခါသောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်တယောက်ဟာဒီအမြင်ကဘယ်တော့မှမပြောင်းတော့အဲ့ဒါလို့မြတ်စွာဘုရားကဟောလိုက်တော့သူရပဋ္ဌဆိုတဲ့တရားကိုဒီဝိပဿနာဉာဏ်အမြင်နဲ့ပတ်သက်ဟောလိုက်တော့သူကိုယ်တိုင်ကထဲထဲဝင်ဝင်သိရှိနားလည်ပြီးမှန်ကန်တယ်ဆိုတာဆုံးဖြတ်ယုံကြည်ထားအဲ့ဒီအချိန်မှာမြတ်စွာဘုရားကျောင်းတော်ပြန်ကြွသူလိုက်ပို့လိုက်တယ်မြတ်စွာဘုရားကြွသွားပြီးသူအိမ်ထဲပြန်ဝင်မကြခင်ဘုရားကအိမ်ပြန်ကြွလာအိမ်ပြန်ကြွလာပြီးတော့ဘုရားပြန်ကြွလာတယ်ဆိုအံ့ဩတာပြန်ကြွလာပြီးတော့ဘာပြောတော့ဆိုခုနပြောတဲ့ထဲမှာမှားသွားတာလေးကိုပြင်ပြောမလို့ဆိုပြီးတော့သဗ္ဗေသင်္ခါရအနိစ္စလို့ဆိုတာမြဲတာလည်းရှိသေးတယ်သဗ္ဗေသင်္ခါရဒုက္ခဒုက္ခလို့ပြောပေမဲ့လို့ချမ်းသာတာလည်းရှိသေးတယ်သဗ္ဗေဓမ္မအနတ္တသဘာဝတရားတွေကိုမပိုင်တာဆိုပေမဲ့ပိုင်တာလေးတွေရှိသေးတယ်လို့ပြန်ပြင်ပြောတာဆိုဟိုသူရပဋ္ဌဆိုတဲ့တရားကမြတ်စွာဘုရားတရားကိုထဲထဲဝင်ဝင်လက်ခံထားတော့သူယုံကြည်ချက်မပြောင်းတော့အခုပြောတာဘယ်သူလဲဘုရားတော်မဖြစ်နိုင်ဘူးဆိုတော့မှဘုရားရောင်ဆောင်းလာတဲ့မနတ်ဖြစ်နေတာကိုတွေ့ရတယ်ပေါ့နော်မနတ်ကအဲ့လိုရုပ်တရက်လာရောက်ပြီးပုံမှားရိုက်ထားတောင်မှပဲသူဟာလက်ခံခြင်းမရှိတော့ဘူးလို့ဆိုလို့အဲ့ဒါခိုင်မာသွားတယ်ဆိုတဲ့အဓိပ္ပာယ်ယုံကြည်ချက်ခိုင်မာသွားတယ်ကိုယ်တိုင်ကိုယ်ကထဲထဲဝင်ဝင်သိထားတဲ့အရာတစ်ခုသူများပြောလို့လက်ခံရတဲ့အနေအထားမျိုးမဟုတ်ဘူးကိုယ်တိုင်ကိုယ်ကမြဲတဲ့အရာမရှိဘူးချမ်းသာတဲ့အရာဆိုတာမရှိဘူးသင်္ခါရတရားတွေနောက်ဆုံးပိတ်အနေနဲ့မြဲဖြစ်မှုပြမှုတွေနှိမ့်ဆက်နေလို့ဆင်းရဲတယ်ကိုယ်အလိုတိုင်းမပါလို့အနတ္တဆိုတာဒါတွေကိုထဲထဲဝင်ဝင်မိမိကိုယ်တိုင်ကိုယ်ပိုင်ဉာဏ်ဖြင့်ဆုံးဖြတ်သိရှိထားသည့်အတွက်ကြောင့်ဒါတွေဟာအမှန်လို့လက်ခံထားပြီးသားဖြစ်တယ်ကိုယ်ကျက်သီလနဲ့ပတ်သက်လာလို့ရှိရင်လည်းပဲ၅ပါးသီလဘယ်ဟာကအရေးကြီးတယ်ဘယ်ဟာကအရေးမကြီးမဟုတ်ညီတူအလုံးဟာအရေးကြီးတယ်တပါးလောက်ထိရင်လုံလောက်တယ်ဆိုတဲ့အတွေးမျိုးတွေလည်းမရှိဘူး၅ပါးသီလကတပါးသီလလည်းမဖြစ်ဘူးနှစ်ပါးသီလလည်းမဖြစ်ဘူး၅ပါးသီလ၅ပါးသီလအဖြစ်ဆုံးအဲ့ဒါနဲ့ပတ်သက်ပြီးတော့ခိုင်မာတဲ့ယုံကြည်ချက်ရသွားတာအဲ့ဒါသရစွမ်းအားလို့ခေါ်တယ်အဲ့ဒီသရစွမ်းအားဟာသောတာပန်ပုဂ္ဂိုလ်ရဲ့အည်အသွေး၄ရပ်နဲ့ပတ်သက်လာလို့ရှိရင်သရစွမ်းအားရဲ့ထက်မြက်မှုကအမြဲတမ်းအဆုံးဖြတ်ပေးနိုင်တယ်လို့သူဆိုခိုင်မာသွားတဲ့မိမိရဲ့သရစွမ်းအားကိုဘယ်သူကမှပြောင်းလဲအောင်လုပ်လို့မရတော့ဘူးအဲ့လိုခိုင်မာသွားပြီဆိုတဲ့သရစိတ်စွမ်းအားကုသိုလ်တရားတွေပေါ်မှာခိုင်မာသွားတာအလွန်အရေးပါတယ်လို့သူဆိုဒါကြောင့်မို့ဘုန်းကြီးတို့တွေဒီအချက်နဲ့ပတ်သက်ပြီးတော့ယုံကြည်မှုဟာခိုင်မာရမယ်ပေါ့မခိုင်မာဘူးဆိုရင်အခုယုံကြည်ချက်ကတစ်မျိုးတော့ကြယုံကြည်ချက်ကတစ်ဖုံပြောင်းသွားတတ်တယ်ပေါ့အဲ့ဒါလို့မပြောင်းမဲနဲ့ခိုင်မာသွားတာသူဆိုအဲ့ဒါကုသိုလ်တရားနဲ့ပတ်သက်ပြီးတော့စိတ်စွမ်းအားတစ်ခုပဲနောက်တော့ဝီရိယစွမ်းအားဆိုတာဝီရိယလို့ဆိုတဲ့နေရာမှာကောင်းကျိုးချမ်းသာကိုဖြစ်ပေါ်စေတတ်တဲ့
အရာတွေဆိုးကျိုးဖြစ်ပေါ်စေတဲ့အရာဆိုတာလောကမှာနှစ်မျိုးရှိလူတိုင်းမှာအကောင်းနဲ့ဆိုနှစ်မျိုးဆိုတာရှိနေတတ်တယ်ရှိတဲ့အခါမှာဘာကြိုးစားရလဲလို့ဆိုရင်ဒီနှစ်ခုဟာအဆိုးတရားတွေကိုဖယ်ရှားဖို့ဆိုတာလဲကြိုးစားရမယ်အကောင်းတရားတွေကိုယ်တဏ္ဍမှာဖြစ်ပွားဖို့ဆိုတာလဲသူ့ဟာသူဖြစ်လာမှာမဟုတ်ကြိုးစားမကြိုးစားလို့ရှိရင်အဆိုးတရားကလည်းဖယ်ရှားလို့ရမှာမဟုတ်ဘူးအကောင်းတရားကလည်းကိုယ်တဏ္ဍမှာရောက်လာမှာမဟုတ်ဘူးနော်ပညာရဖို့ဆိုခုခေတ်ကလေးတွေကြည့်ငယ်ငယ်လေးတွေအကြောင်းတရားသင်ကြားအဲ့ဒါလိုပဲဘုန်းကြီးတို့တွေပါအရေးကြီးတာပါဥပမာတစ်ခုပြောမယ်ကိုကထိခနဲ့ရှိစိတ်တူတတ်တယ်ဒေါသဖြစ်တယ်ဆိုတာအဲ့ဒီဖြစ်လာတဲ့ဒေါသမဖြစ်အောင်ကြိုးစားရမယ်ဖြစ်လာခဲ့လို့ရှိရင်တွန်းလှန်ဖယ်ရှားဖို့ကြိုးစားရမယ်ဒေါသရဲ့ဆန့်ကျင်မဲ့အများရဲ့အကျိုးလိုလားတဲ့မေတ္တာတရားမဖြစ်သေးဘူးဆိုရင်ဖြစ်အောင်ကြိုးစားရမယ်ဖြစ်ပြီးရင်ပုံမခိုင်မာလာအောင်ကြိုးစားအဲ့ဒီကြိုးစားမှု၄ရပ်လို့ဆိုလိုတယ်ပေါ့နော်ဆိုပါတော့အရာခတ်သိမ်းကိုတွေးဝေးနေတယ်မသိဘူးဆိုတဲ့မောဟတွေဖြစ်နေမဖြစ်အောင်ကြိုးစားရမယ်ဖြစ်လာလို့ရှိရင်ဖယ်ရှားနိုင်အောင်ကြိုးစားရမယ်ပညာဆိုတဲ့တရားကိုယ်တဏ္ဍမှာမဖြစ်သေးရင်ဖြစ်အောင်လုပ်ရမယ်ဖြစ်ပြီးလို့ရှိရင်လည်းပို့ပြီးတော့တိုးတက်လာအောင်ကြိုးစားရမယ်အဲ့ဒီကြိုးစားမှု၄ရပ်အဆိုးနဲ့အကောင်းကိုရွေးချယ်ပြီးတော့အကောင်းကိုတိဆောက်တဲ့နေရာအဆိုးကိုဖယ်ရှားတဲ့နေရာမှာဝိရိယဟာအရေးပါတယ်ဆိုတာဒီနေရာမှာယုံကြည်ချက်နဲ့လည်းမရဘူးယုံကြည်ချက်နဲ့လည်းအလုံးလုံးလို့မရဘူးဒါကြောင့်မို့အဆိုးတရားကိုဖယ်ရှားမှုကြိုးစားအကောင်းတရားတွေတိဆောက်မှုကြိုးစားအဲ့ဒီကြိုးစားမှုဆိုတဲ့ကိစ္စရနဲ့ပတ်သက်လာလို့ရှိရင်ဝိရိယရဲ့စွမ်းအားဟာရှေ့တန်းမှာရှိတယ်ပေါ့ဝိရိယမပါရင်ဒီအလုပ်ဟာမအောင်နိုင်ဘူးလို့သူတို့ဆိုလို့ဒါလည်းစွမ်းအားတစ်ခုပဲလို့ဆိုနောက်တစ်ခါတတိဆိုတာဆွဲမြဲမြဲအမှတ်ရနေမှုအာယုန်နဲ့စိတ်နဲ့ဆုံတွေ့နေတာကိုတတိလို့ခေါ်တယ်အာယုန်နဲ့စိတ်နဲ့ဆုံတွေ့နေအောင်အကုသိုလ်တွေမဖြစ်အောင်ကုသိုလ်တရားတွေတိုးပွားနေအောင်အာယုန်နဲ့တတိဆုံတွေ့ဖို့မြတ်စွာဘုရား၄မျိုးဟောတာရှိတယ်ကာယဆိုတဲ့ရုပ်ခန္ဓာဝေဒနာဆိုတဲ့စိတ်ခံစားချက်စိတ်လို့ဆိုတဲ့အာယုန်ကိုတတိထားမှုအာယုန်ကိုသိမှုဓမ္မလို့ခေါ်တဲ့မိမိတဏ္ဍမှာရှိတဲ့ဉာဏ်နဲ့တဘာဝတရားကာယဝေဒနာစိတ်ဓမ္မလို့ဆိုတဲ့တတိပဋ္ဌာန်တရား၄ပါးတတိကဆွဲမြဲမြဲအာယုံစိုက်ရမယ်တရား၄မျိုးကိုယ်ခန္ဓာကိုယ်မှာအရေးကြီးတဲ့အချက်၄ချက်လို့ဒီလိုပြောရမယ်ကိုယ့်ရဲ့ရုပ်ခန္ဓာလို့ခေါ်တဲ့ကာယစိတ်ခံစားမှုဆိုတဲ့ဝေဒနာစိတ်လို့ဆိုတဲ့စိတ်ဓာတ်ကြံတဲ့သဘာဝဓမ္မအဲ့ဒါတွေပေါ်မှာစင်စစ်မပြတ်တတိရှိနေရမယ်လို့ဆိုလို့အဲ့ဒီနေရာမှာတတိလွတ်သွားလိုက်တာနဲ့တပြိုင်နက်တတိအဆောင်ရှောင်မရလို့ရှိရင်ထိုအာယုန်နေနဲ့စိတ်တွေဟာကွဲကွာသွားမှာဖြစ်တယ်ကွဲကွာသွားလိုက်တာနဲ့တပြိုင်နက်ကာယရဲ့သဘာဝကိုလည်းမသိတော့ဘူးစိတ်ခံစားမှုရဲ့သဘာဝကိုလည်းမသိတော့ဘူးစိတ်ရဲ့သဘာဝကိုလည်းမသိတော့ဘူးဓမ္မရဲ့သဘာဝကိုလည်းမသိတော့အာယုန်နဲ့စိတ်နဲ့တတိလေးလွတ်သွားလိုက်တာနဲ့တပြိုင်နက်သဘာဝတရားတွေဟာကွဲပြောက်သွားသဘာဝတရားမသိတော့တာတတိလွတ်လိုက်တာနဲ့တပြိုင်နက်အရှုဝင်လာမှာကဘသူတွေတုံးဆိုလောဘတွေဝင်လာမယ်ဒေါသတွေဝင်လာမယ်မောဟတွေဒါကြောင့်မို့ဒီအာယုန်ဒီပေါ်မှာစိတ်နဲ့အာယုန်စုံစည်းနေဖို့ရာအတွက်တတိဟာအမှန်မှအရေးပါတယ်ဒါကြောင့်မို့တတာရက်ခေါ်တတိဟာအဆောင်အရှောက်ဆိုတာနဲ့လာသရတူကိုယ်အိမ်ထဲမှာမလိုလားတဲ့ရင်ကောင်းနေချင်းကောင်းနေနော်
မဝင်ရအောင်ဆိုတကားကိုပိတ်ကြအပြင်လူတွေမဝင်နိုင်အောင်တကားဆိုတာပိတ်ကြလုံအောင်ပိတ်တာအဲ့ပိတ်ထားလို့ရှိရင်အပြင်ဘက်ကမလိုလားတဲ့ဟာတွေဝင်လို့မရတော့အဲ့ဒါမျိုးလိုပဲကိုယ်စိတ်ထဲမှာမလိုလားအပ်တဲ့လောဘဒေါသမောဟဆိုတဲ့အဟုတုတရားတွေမဝင်မိုးရအတွက်တတိဟာတကားရွက်တပွဲဆောင်းရှောင်းအနေနဲ့လုံအောင်ပိတ်ရမယ်အဲ့ဒီလိုတတိပဌာန်တရား၄ပါးကိုကြိုးစားအထုတ်တဲ့နေရာမှာတတိဟာအရေးပါတဲ့စွမ်းအားတစ်ခုပဲလို့ပြောမှဒီနေရာမှာတရားနဲ့အရာဘူးကြိုးစားရုံတက်တဲ့နဲ့မရဘူးလို့ဒီလိုဆိုလို့ရတယ်ပေါ့တတိကအခိုင်အမာရှိနေရမယ်လို့သူပြောတာနောက်တစ်ခုတမာတိဆိုတာအာယုန်တစ်ခုပဲတဲပေါ်မှာစိတ်ကိုဆွဲဆွဲမြဲမြဲဒီစုစည်းထားနိုင်တာတမာတိလို့ခေါ်တယ် concentration မိမိကမ္ဘာအာယုန်တစ်ခုပေါ်မှာစိတ်ကိုစုကြသွားအောင်အဲ့ဒါလို့စုသွားအောင်လုပ်တဲ့စွမ်းအားတမာတိစွမ်းအားပဲဖြစ်တယ်ဒီနေရာမှာသမထကျင့်စဉ်တစ်ခုကိုကျင့်ပြီးတော့ဆိုပါတော့အာနာပါနလုပ်တယ်လို့ဆိုတဲ့အခါမှာဖြစ်သမျှစိတ်တွေဟာတမာတိစွမ်းအားနဲ့ထွက်လေဝင်လေလေးပေါ်မှာစုကြသွားအောင်လုပ်ဖို့လိုအဲ့ဒါလို့စုကြသွားလို့အာယုတစ်ခုတည်းပေါ်မှာရမှသူကစွမ်းအားဆိုတာရှိတယ်ဥပမာဘာနဲ့တူတော့ဆိုလို့ရှိရင်လူငယ်လူရွယ်တွေ magnifying glass ပဲမှန်ဘလူးဆိုတဲ့ဟာနဲ့နေအောင်ကြီးကိုစုဆွဲပြီးတော့စက္ကူကိုမီးရှို့နော်နေအောင်ကြီးကိုစုပြီးတော့စုနိုင်တယ်ဗျာစုလိုက်တာနဲ့တပြိုင်နက်အရာဝတ္ထုတစ်ခုစက္ကူပဲဖြစ်ဖြစ်အဝတ်ပဲဖြစ်ဖြစ်နေအောင်ရဲ့စွမ်းအားစုလို့ရှိရင်အဲ့ဒီနေရာလောင်ကျွမ်းသွားတာပဲဖြစ်တယ်ပေါ့အဲ့ဒါလိုပဲစိတ်ကိုတမာရီနဲ့စုလိုက်ပြီဆိုရင်အဲ့ဒီစိတ်စွမ်းအားဟာထက်မြက်တာစိတ်စွမ်းအားဟာအာယုန်တစ်ခုတည်းပေါ်မှာတိဆောက်ထားနိုင်သည့်အတွက်ကြောင့်ဇံလို့ဆိုတဲ့အဆင့်ကိုရပြီထိတဲ့တမာရီစွမ်းအားတွေကောင်းလာပြီဆိုရင်အဘိညာဉ်လို့ခေါ်တဲ့စွမ်းတကူတွေထိအောင်ရရှိပြီးတော့သွားတယ်ဒါကြောင့်မို့ပထမဇံဒုတိယဇံတတိယဇံသရုတ်ထဇံဆိုတဲ့ဇံ၄ပါးရရှိဖို့ရအတွက်တမာရီစွမ်းအားဟာအရေးကြီးဆုံးပဲဒီနေရာမှာတတိကလည်းဒီလောက်အရေးမပါဘူးပံ့ပိုးမှုတော့ရှိတယ်တရားကလည်းအရေးမပါဝီရိယလည်းလောက်ရှိအရေးမပါဘူးစွမ်းဆောင်မှုပေးနိုင်ဆုံးကတမာရီပဲဖြစ်တယ်စုစည်းမှုကအရေးကြီးတယ်လို့သူဆိုတယ်အဲ့တော့နေရာတိုင်းမှာသူစွမ်းအားနဲ့သူလှုပ်တာဖြစ်တယ်စိတ်ကိုတည်ငြိမ်အောင်ကြိုးစားပြီးဆိုရင်တမာရီစွမ်းအားကိုရယူရမှာပဲဖြစ်တယ်အဲ့ဒါလိုပဲဘယ်ဟာလောကမှာအမှန်တရားလဲဆင်ញင်သုံးသပ်တဲ့ပုဂ္ဂိုလ်တွေဖို့အမှားနဲ့အမှန်ဆုံးဖြတ်နိုင်တာကြတော့တရားကလည်းမဆုံးဖြတ်နိုင်ဘူးဝီရိယကလည်းမဆုံးဖြတ်နိုင်ဘူးတတိကလည်းမဆုံးဖြတ်နိုင်ဘူးတမာတိကလည်းမဆုံးဖြတ်နိုင်ဘူးအမှားနဲ့အမှန်ဆုံးဖြတ်ပေးတာတော့အသိဉာဏ်ဆိုတဲ့ပညာပဲဖြစ်တယ်ပေါ့အဲ့တော့ပညာစွမ်းအားဆိုတာအမှားမှန်ဆုံးဖြတ်တဲ့နေရာမှာသူ့ရဲ့စွမ်းအားဟာအရေးကြီးတယ်လို့ဆိုသူကပဲဆုံးဖြတ်ပေးနိုင်တယ်သို့တော့တခြားအရာတွေကအကူအညီမပေးဘူးလားဆိုအကူအညီတော့ရတယ်တကယ်ဆုံးဖြတ်တာကပညာသာလင်ဖြစ်တယ်ပေါ့အေးမြတ်စွာဘုရားကပညာရဲ့စွမ်းအားဟာသစ္စာ၄ပါးမှာထင်ရှားတယ်လို့သူတို့ဟောတာသစ္စာ၄ပါးမှာပညာရဲ့စွမ်းအားဟာကြီးမားတယ်သစ္စာ၄ပါးဆိုတာအလုံးဘုရားအတဝင်သိတယ်အလုံးသိတယ်သိတဲ့ထဲမှာသစ္စာ၄ပါးဆိုတာဝိပဿနာတရားအထုတ်ဖို့ရာအတွက်မြတ်စွာဘုရားအချင်းချုပ်ဟောတဲ့အရာပဲဖြစ်တယ်ဝိပဿနာတရားအထုတ်ဖို့ရာအတွက်အချင်းချုပ်ဟောတယ်ဆိုပထမဆုံးဟောတဲ့နံပါတ်1သစ္စာကဒုက္ခသစ္စာလို့ခေါ်တယ်
ဒုက္ခသစ္စာကိုဆင်းရဲတယ်လို့ဘာသာပြန်ညတော်လည်းပဲတကယ်ကတော့ဆင်းရဲတာဒီတစ်ခုတည်းတွေကိုပြောတာမဟုတ်ဘူးဒုက္ခသစ္စာဆိုတာဒုဆိုတာဆက်ဆုပ်ရွံ့ရှာပွဲကောင်းပြီးခဆိုတာကိုထင်တဲ့အတိုင်းဘာတစ်ခုမှမဖြစ်တာဒါကိုဆိုလို့တယ်ပေါ့နော်ဒုဆက်ဆုပ်ရွံ့ရှာပွဲကောင်းတယ်ဆိုတာလမ်းမေးကအမိုက်ပုံကြီးကြည့်အဲ့ဒီအမိုက်ထဲမှာယွန်းစရာတွေများစွာပါများစွာပါသည့်အတွက်ကြောင့်ဆက်ဆုပ်စရာကောင်းတယ်ဒီထဲမှာအနှစ်သာရဆိုတာတခုမှမရှိလို့ဒီစကားလုံးနှလုံးကိုပေါင်းပြီးတော့ဒုက္ခလို့ခေါ်တယ်ဘုန်းကြီးတို့တွေရထားတဲ့ရုပ်တရားပဲဖြစ်ဖြစ်နံတရားပဲဖြစ်ဖြစ်လောကီခန္ဓာ၅ပါးစဉ်းစားကြည့်လိုက်မယ်ဆိုလို့ရှိရင်ကိုယ်ကခန္ဓာ၅ပါးကိုခန္ဓာ၅ပါးလို့မမြင်တဲ့အခါမှာလူလို့မြင်တယ်အမျိုးသားလို့မြင်တယ်အမျိုးသမီးလို့မြင်တယ်သူပဲငါပဲမြင်နေတယ်နော်အဲ့ဒါလို့လွဲမှားမှုတွေဖြစ်ပေါ်စေတာလွဲမှားမှုကိုဖြစ်ပေါ်စေတကယ်ထင်တဲ့အတိုင်းဟုတ်သလားလို့ဆိုမဟုတ်တကယ်ထင်တဲ့အတိုင်းမဟုတ်မမအဖြစ်ကြည့်ပြီးတော့လူတွေဟာ illusion လို့ခေါ်တဲ့တွေ့ဝေပြီးတော့မျက်စိလဲသွားခြင်းသာလည်းဖြစ်တယ်တကယ်ရှိတာခန္ဓာ၅ပါးသာလည်းဖြစ်တယ်အဲ့ဒီခန္ဓာ၅ပါးဟာသူ့သဘာဝတိုင်းသူဖြစ်ပြီးတော့အချိန်မလက်ဒလစပျက်စီးနေတဲ့အရာတွေဒါဖြစ်တယ်တည်မြဲနေတဲ့အရာမဟုတ်ဘူးကိုကတော့ထင်တယ်တည်မြဲနေတဲ့အရာလို့ထင်တယ်လှတယ်လို့ထင်တယ်ဝရတယ်လို့ထင်တယ်နှစ်သက်စရာကောင်းတယ်လို့ထင်တယ်သို့တော့တကယ်တဘာဝကဒါတွေဟာတခုမှမဟုတ်ဘူးလွဲမှားစွာထင်နေတဲ့အရာတွေဒါဖြစ်တယ်ဒါကြောင့်မလို့ဒုက္ခကျေနပ်စရာမကောင်းဘူးကိုထင်တဲ့အတိုင်းလည်းဘာတစ်ခုမှဖြစ်မလာဘူးနောက်ဆုံးအချိန်ကျကြည့်လိုက်အားလုံးဟာပြစ်လိုက်ရတာပဲနော်အားလုံးဟာပြစ်လိုက်ရအဲ့ဒီလိုနောက်ဆုံးအချိန်မှာအသုံးဝင်တယ်လို့ထင်ပြီးတော့အသုံးဝင်တဲ့အရာကြီးတစ်ခုအဲ့ဒီတရားရှုမြင်သုံးသပ်လိုက်လို့ရှိရင်ဒါဟာအသုံးမဝင်တဲ့ဒုက္ခဆိုတာလူတွေရထားတာငါတို့ရတာဘာရတော့ဒုက္ခရထားတာပဲဒုက္ခသစ္စာလို့ဆိုတယ်ဒါအမှန်တရားကြီးတစ်ခုပဲခဏတစ်ပြုတ်လေးကိုလူတွေကထာဝရထင်ပြီးတော့နေကြတာနောက်ဆုံးအချိန်ကျတော့အလုံးဟာဒုက္ခဆိုတာထင်ရှားလာတာပဲဖြစ်တယ်ပေါ့မျက်စိလဲလမ်းမနေတဲ့ပုဂ္ဂိုလ်တယောက်မျက်စိထဲမှာမျိုးမျိုးထင်ပြီးတော့လောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်နဲ့နေတာတကယ်တော့သူ့သဘာဝကိုသိပြီဆိုလို့ရှိရင်အသုံးမကျတဲ့အရာကြီးတာဥပမာပါနဲ့တူတော့ဆိုရင်မြစ်ချောင်းအင်းအိုင်နေတဲ့မှာမျောပါလာတဲ့ရေမြုပ်ဆိုင်ကြီးတွေအဝဲနေကြည့်လိုက်လို့ရှိရင်ရေမြုပ်ဆိုင်ကြီးဟာခိုင်မာတယ်လို့ထင်ရတယ်သွားမထိလိုက်နဲ့ရှဲဆိုအကုန်လုံးပျောက်သွားတယ်လူရဲ့ခန္ဓာကိုယ်ကြီးဟာယုတ်တရားကြီးဟာအဲ့တိုင်းပဲဒါကြောင့်မို့ဒုက္ခဆိုတာခိုင်မြဲတာတခုမှမရှိဘူးအဲ့ဒီအမှန်တရားကိုအမှန်နဲ့အတိုင်းသိနိုင်တာဟာပညာပဲဖြစ်တယ်ဟောပညာမရှိဘူးဆိုရင်မသိဘူးဒါကြောင့်မို့လို့ပညာကိုပြုစုပြောထောင်ရတယ်ဘာနဲ့ပြုစုပြောထောင်ရတယ်လဲတရားနာရတယ်တရားစာပေတွေဖတ်ရှုရတယ်မသိတာကိုမေးမြန်းစူးစမ်းလေ့လာရတယ်အဲ့ဒါပညာရခြင်းရဲ့အကြောင်းပဲဖြစ်တယ်ပေါ့ဒုက္ခဆိုတာကိုအမှန်တွေးလိုက်လို့ရှိရင်ဒီဒုက္ခဘာကြောင့်ရနေတာတုံးလို့ဆိုရင်လိုချင်လို့ရတယ်တွေ့တာနေလို့ရတယ်လူတွေဟာတတ်မဲ့တွေ့တာနေခြင်းဟာဒုက္ခရခြင်းအကြောင်းဖြစ်တယ်ဆိုဒုတိယသစ္စာအနေနဲ့မြတ်စွာဘုရားကသမုဒိယတဏှာကိုသမုဒိယသစ္စာလို့ဒုက္ခသစ္စာရဲ့သမုဒိယသစ္စာရဲ့ဒီနှစ်ခုဒါဖြင့်အနိတ္တရမရှိတဲ့ဒုက္ခလုံးဝချုပ်ငြိမ်းသွားတဲ့အရာရောမရှိဘူးလားလို့ဆိုရှိအဲ့ဒီဒုက္ခမရှိတော့တဲ့အရာသည်និရောဓဒုက္ခချုပ်ငြိမ်းတဲ့အရာနိဗ္ဗာန်သည်និရောဓဆိုတာ
အစစ်မှန်ကိုသိတယ်အဲ့ဒီនិရောဓကိုဆက်ရောက်နိုင်တဲ့အကျင့်တရားကတော့ဘာလို့ဆိုရင်မဂ္ဂင်၈ပါးအမှန်မြင်ခြင်းအမှန်တွေးတောခြင်းအမှန်မြင်အမှန်တွေးတောခြင်းကြောင့်အမှန်ပြောအမှန်လုပ်မှန်တဲ့အသက်မွေးမှုဆိုတဲ့ကိုချင်းသီလအမှန်ကြိုးစားမှုအမှန်အမှတ်ရမှုအမှန်စိတ်တည်ကြည်မှုဆိုတဲ့သမ္မာဝါယာမသမ္မာတတိသမ္မာသမာဓိဆိုတဲ့ကျိုးပါအထောက်မှုဟောအလုံးပေါင်းလိုက်တော့မဂ္ဂင်၈ပါးတဘာဝတရားကိုအမှန်တိုင်းမြင်မှုရအတွက်သီလကိုအခြေခံရမယ်သီလကိုအခြေခံပြီးတော့တတိဝိရိယတို့နဲ့ပံ့ပိုးပြီးတတိတို့သမာဓိတို့ဝိရိယတို့နဲ့ပံ့ပိုးပြီးတော့စိတ်တည်ငြိမ်အောင်လုပ်လိုက်ပြီဆိုရင်အမှန်တွေးပြီးအမှန်မြင်သွားတာပဲဖြစ်တယ်အဲ့ဒါဟာဒုက္ခချုပ်ငြိမ်းရာကိုမြင်နိုင်တဲ့ကိုအကျင့်တရားပဲဖြစ်တယ်ဆိုတော့မက္ကသစ္စာဆိုပြီးတော့ဒီလိုဟောတာအဲ့တော့၄ခုကပေါင်းစပ်လိုက်မယ်ဆိုလို့ရှိရင်ပထမဘုန်းကြီးတို့တွေရထားတာဒုက္ခဘာကြောင့်ရလဲဆိုရင်တဏှာလူချင်လို့ရအဲ့ဒီရထားတဲ့အရာကြီးကိုမလိုချင်လို့စွန့်လွတ်လိုက်ပြီးဒုက္ခတွေမရှိတော့ဘူးဆိုတဲ့အရာဒီနိဗ္ဗာန်အဲ့ဒီစွန့်လွတ်နိုင်စွမ်းရှိတဲ့အကျင့်တရားအမြင်ဉာဏ်ကဘာလဲဆိုရင်မက္ခသစ္စာလို့အဲ့တော့ဝိပဿနာတရားအထုတ်တယ်ဆိုတာမက္ခသစ္စာနဲ့ဒုက္ခသစ္စာကိုရှုခြင်းပဲဖြစ်တယ်ပေါ့မက္ခသစ္စာလို့ခေါ်တဲ့သမာဓိဋ္ဌိသမာသင်္ကပ္ပစတဲ့ဒီရှုမြင်မှုတဘာဝတရားတွေနဲ့ဒုက္ခကိုမြင်အောင်ကြည့်ခြင်းပဲဖြစ်တယ်မြင်အောင်ကြည့်လိုက်လို့ရှိရင်ဒုက္ခនិရောဓဆိုတာတွေ့မယ်လိုချင်တဲ့တဏှာကိုဖယ်လိုက်တယ်ဆိုဟောရလကနှစ်ခုထွက်လာရလကနှစ်ခုထွက်လာဒုက္ခကိုဖန်တီးနေတဲ့အကြောင်းတရားကိုလည်းရှင်းပြလိုက်နိုင်တယ်ရှင်းပြလိုက်သည့်အတွက်ကြောင့်ဘယ်တော့မှဒုက္ခမရတော့တဲ့ဒုက္ခនិရောဓဆိုတဲ့အဆင့်ကိုလည်းပဲသိရှိပါတယ်အဲ့ဒီလိုဒုက္ခသမုဒယនិရောဓမေဃဆိုတဲ့သစ္စာ၄ပါးအရိယသူမောပုဂ္ဂိုလ်ကျွန်တို့သာသိနိုင်တဲ့သစ္စာ၄ပါးကိုသိတယ်ဆိုတဲ့နေရာမှာပညာဟာအစွမ်းအားအကောင်းဆုံးပဲဖြစ်တယ်ပညာနဲ့မှသိနိုင်တယ်လို့ဟောပေါင်းလိုက်တဲ့အခါကျတော့ကုသိုလ်တရားတွေကြည့်သောတပန်ပုဂ္ဂိုလ်ရဲ့အရည်ချင်းဖြစ်တဲ့ဘုရားတရားတန်ခါယရဏသုံးပါးကိုကြည်ညိုလေးစားမှုရဲ့ကိုယ်ချင်းတရားကောင်းမွန်မှုရဲ့ဒီကိစ္စတွေမှာတရားကပြဋ္ဌာန်းတယ်အကုသိုလ်တရားတွေကိုဖယ်ရှားဖို့ကုသိုလ်တရားတွေကိုတိုးပွားအောင်လုပ်ဖို့ဆိုတဲ့နေရာမှာဝိရိယကကြိုးစားအထုတ်တဲ့နေရာမှာအရေးပါတယ်အာယုန်နဲ့စိတ်နဲ့စင်စစ်မပြတ်တွေ့နေဖို့စုံစည်းပေးတဲ့ကာယဝေဒနာစိတ်ဓမ္မဆိုတဲ့အာယုန်၄ရပ်နဲ့စိတ်စုံစည်းပေးထားတဲ့ကိစ္စနဲ့ပတ်သက်လာလို့ရှိရင်တတိဆိုတာစွမ်းအားကအရေးပါတယ်ဇန်တရားကိုရရှိပြီးတော့စိတ်အလုံးကိုစုစည်းနိုင်တဲ့တည်ငြိမ်မှုကိုရဖို့ဆိုတာကြတော့တမာတိကအရေးပါတယ်အမှန်တရား၄ချက်သစ္စာ၄ပါးကိုသိဖို့ဆိုတဲ့နေရာကျတော့ပညာကအရေးပါတယ်လို့ကုသိုလ်တရားတွေနဲ့ပတ်သက်လာလို့ရှိရင်အခုလိုစိတ်စွမ်းအားဟာ၅မျိုးဟာအမြဲတမ်းအရေးကြီးတယ်လို့ဆိုတော့သိရှိကြရတာဖြစ်တယ်ပေါ့နော်ဒီစိတ်စွမ်းအား၅မျိုးဟာဘုန်းကြီးတို့တွေရဲ့တဏ္ဍာကိုရအောင်ကြိုးစားကြရမှာဖြစ်တယ်ဒါတွေရအောင်ကြိုးစားနိုင်ပြီဆိုရင်ဒီစွမ်းဆောင်မှုအသီးသီးနဲ့ကြိုးစားလိုက်လို့ပညာစွမ်းအားအပြည့်ရပြီဆိုရင်အမှန်တရားကိုနားလည်လိုက်တယ်အမှန်တရားကိုနားလည်လိုက်တာနဲ့တပြိုင်နက်အထင်လွဲတာတွေအမှားတွေအလုံးဟာကင်းစင်သွားမယ်အမှားတွေမရှိတော့ဘူးဆိုလို့ရှိရင်လည်းပဲအမှန်တရားကိုသိမြင်တဲ့ပုဂ္ဂိုလ်တရားဟာတဏှာဝကကနေလွတ်ပြီးဆင်းရဲဒုက္ခအလုံးကိုအဆုံးသတ်သွားစိတ်နိုင်တယ်လို့သူဆိုလိုတယ်ပေါ့နော်။ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့မြတ်ဗုဒ္ဓရဲ့အဆုံးအမဖြစ်တဲ့ကုသိုလ်တရားနဲ့စိတ်ဆွမ်းအားဆိုတာတွေကိုကိုယ်တဏ္ဍာမှာလေ့ကျင့်ပြီးတော့ရယူဖို့ဝိတ္တမအရေးကြီးပါတယ်။ထိုကဲ့သို့လေ့ကျင့်ရယူထားတဲ့
Tata Viriya Tati Tamari Penya Sure Suisan Gamyu Atoncha Mesway Poama Pibisone Netati Yabi Nauso Neighbor Chana Yamapuna Yama Pite Lu Kosi Yonchidara Tabi Josa Ato Nanya Basi Kondari Mita Poya Tadwa Myaswa Piyangwa Chanda Javasi Tadwa Myaswa Piyangwa Chanda Javasi Mita Yijan Ongapshan Yinjan Javasi Mita Yijan Ongapshan Yinjan Javasi Tashi Chamma Ichanda Doya Sanda Pivasi Tashi Chamma Ichanda Doya Sanda Pivasi Holanda Dukha Pingesa Metta Bone Dutingama Manodara Di Tavitam Bawayan Dukanaga Metta Bone Dutingama Subambu Amidada Hu Yamu Bawi Wila Mene Yawnye Shayo Bonsoya Jenya Tavitan Jime Odo Nozomya Tatwa Dui Manodara Di Mimya Pshusin Echilin Di Yesin Pitin Sinalodi Hudo Ye Aji Adrenai Dukha Vingasa Sintaura Imya Chita Daya Punan Chanda Dukha Di Hudo Kumudra Javanodi Polanda Wanta Shimyu Monduli Chinuwe Jo Pupwenya Goni Pivi Tukanaga Leon Lide Yoshe Timpian Pidi Hudo Yananodi Bawayan Du Kong Swamedi China Vidi Jabasi Gondadi